ရဗုဒ္ဓသုံးပါးရဝိဝါတံဘယရောဒိဋ္ဌဝါအဝိဝါတံသတ္တိမတောသုံးပါးရှိတယ်။ဒီမှာလို့ပြောရင်ယံချစ်နေရဆိုရင်အငြိမ်းချမ်းရဆိုရင်ညီညွတ်မှုရှိရဆိုရင်အရာရာမှာဆုံးရှုံးတဲ့နာဆင်းရဲဒုက္ခကိုရောက်ရှိပါတယ်။အကယ်၍ညီညွတ်ရမယ်စိတ်ရောကိုယ်ပါတကားညီညွတ်ကြမယ်ဆိုရင်အမြင့်ဆုံးပြောရရင်ရက်ကဗျာဒီအဝိဝါဒင်္စခေမတော်လိမ့်ပါပြီရောက်တာဒါကိုပြောချင်ပါတယ်အဲ့တော့ဦးညီနဲ့ပတ်သက်ပြီးတော့စိတ်ဝင်စားလို့လာရောက်ပြီးတော့အခုလို့ပြည့်စုံရတဲ့သူတွေအားလုံးဒီမိုကရေစီအခွင့်အလမ်းတွေဝင်လန်းလာအောင်စီကံရှိရှိညီညီညွတ်ညွတ်နဲ့ဆက်လက်ပြီးတော့ရှောက်ကြပါဆက်လက်ပြီးတော့စိတ်ရောကိုယ်ပါညီညွတ်ကြပါစီကံရှိကြပါလို့ပဲပြောချင်ပါတယ်စီကံမရှိတဲ့တိုင်းတိုင်းကြီးစီကံမရှိတဲ့လူမျိုးဟာဘယ်တော့မှမတိုးတက်နိုင်ဘူးအဲ့တော့တိုးတက်ခြင်းလည်းဆိုရင်အရင်ဆုံးစီကံရှိရပါတယ်အတိတ်တမိုင်းတို့ကရှိခဲ့ပြပါလားဒါစကားကြီးလေးကိုကနောင်မင်းသားပြောခဲ့ပါတယ်နံပါတ်1ကတတိရှိရနံပါတ်2ကပညာရှိရနံပါတ်3ကစီကံရှိရနံပါတ်4ကတော့ဇွဲရှိရအဲတတိရှိဖို့လည်းလို့ပါတလွဲဆိုရင်တော့တတိမျိုးတော့မဟုတ်ဘူးမယူရဲ့တတိမျိုးမဟုတ်ဘူးကိုတန်းကြီးကိုလူမျိုးကိုဘာသာကိုသာသနာနဲ့ပတ်သက်လာရင်ပေးဆက်ရဲစွန့်ရဲတာတတိလို့ပြောပါမယ်ကာမမှန်မှန်နဲ့အာဇာနည်နဲ့ဆက်ရှင်တော့အာဇာနည်စိတ်သက်တတ္တမျိုးဖြစ်ပါတယ်။အဲတော့ဥပိ္ပစ္စမှုအချိန်ရောက်လာတဲ့အခါမှာမပိ္ပစ္စရေပဲနဲ့တွေ့ပြီးသွားတာမျိုးကျတော့ဒါကူရဲကောင်းလို့ခေါ်ပါတယ်။ဒါကူရဲကောင်းမဟုတ်ဘူး။ဘုဘုံကြီးပိ္ပစ္စတာကြီးမြောက်များတပေါင်းများစွာသာသနာ့ဘက်ကောအိုင်းမီတော်လူမျိုးတို့ကောအများကြီးလုခဲ့ပါတယ်။အဲလိုလုခဲ့တဲ့ဓာတ်ရဲ့ပါတာဘလုတ်လိုက်တယ်လို့ပဲသဘောထားပါပါ။အဲ့တော့ဘလုတ်တိုင်းတို့လဲတော့အရင်ပြန်စုစည်းပြီးတော့ပြန်ထားဖို့အတွက်ဘုန်းကြီးမအာမဏိရရှိပါတယ်။အဲ့တော့ကျူးပြက်ပြီးတော့ထားမရတော့ပြုလဲသွားတာမျိုးမဟုတ်ဘူး။အဲ့တော့တတိရှိဖို့လိုပါလား။နောက်တစ်ခါစီဒီတတိရှိဖို့ပညာရှိဖို့လည်းလိုပါလား။ပညာဆိုတာက graduate ပညာကတော့ဒါတန်းပညာသတ်မှတ်ချက်။ဒါကိုသင်ညာလို့လည်းခေါ်ပါလား။အဲ့တော့မှတ်သားမှုပိုင်းကဏ္ဍအရာသံဃာပညာကိုဒီလိုအတန်းအောင်မြင်ဖို့ဝတ္ထုရဖို့အတွက်သင်ယူတာကဒါသင်ညာနည်းနဲ့သင်ယူတဲ့ပညာပါပဲ။သူ့ရဲ့ပေတာသတ်မှတ်ချက်ရပေါင်းတွင်းမှာပဲရှိပါတယ်။ဒုက္ခလုံးမြန်မာနိုင်ငံသင်္ကန်းသားကဓမ္မရည်ရည်နဲ့တကယ်ကိုပဲစင်ကျင်လုံးတရားအကောင်းအဆိုးပြည့်ရှိရှိဒါကုတ္တအကုတ္တစသည် option အဲ့လိုအချင်းရာမျိုးတွေမှာဝိပံပိုင်းခြားပြီးတော့တတိနာလေတဲ့အတိအလိမ်မှာဉာဏ်ပညာမျိုးရှိရင်လုံလောက်တဲ့ပညာလို့ခေါ်ဆိုနိုင်ပါမယ်။အဲတော့တတိလည်းရှိမယ်အဲဒါလို့အတိအလိမ်မှာဉာဏ်ပညာမျိုးရှိရဲ့သူဟာနောက်ထပ်စီကံရှိဖို့လိုပါလိမ့်မယ်။နောက်ထပ်ဇွဲရှိဖို့လည်းလိုပါလိမ့်မယ်။မိကိုဟိုကောက်ရိုးကြီးလိုအချိန်တို့ထတော့ပြီးတော့အချိန်အခဏတွင်မှာပြန်ပြီးငြိမ်းသွားတာမျိုးဖြစ်ဖို့လည်းလိုပါတယ်။အဲတော့ဒီနေရာမှာဘုန်းကြီးတို့တိုင်းပြည်တို့အချက်ကတတိရှိပါသလားရှိတယ်သလားပညာလည်းရှိပါသလားရှိတယ်သလားဒါပေမဲ့လူတိုင်းပြည်မှာတတိယစီကံနဲ့ဒုက္ခဇွဲလို့ပါစီကံနဲ့ဇွဲတာတို့တိုင်းပြည်တို့လူမျိုးလေးချင်နေတဲ့အတွက်အလိုတိုင်းပြည်တို့တက်တဲ့တော့တို့တက်တဲ့ဖြစ်ပါတယ်ကျိုးကြတော့လဲစွန့်စွန့်နှင်းတာခံမှုကိုအတိုင်းတယောက်တော့ရှိတယ်။တကယ်တမ်းစီကံရှိတဲ့ဇွဲရှိတဲ့စွန့်စွန့်နှင်းတာခံမှုမျိုးနဲ့ဥပမာပေါ့လေဒီကိုမင်းကိုနိုင်တို့လိုဒီကျယ်တို့ကိုတင်မီတို့ကိုကိုကြီးတို့စသည်အဖြစ်ပေါ့လေဒီသူ့ရဲ့ဘဝကြီးကိုထိုးထွင်းပြီးတော့စရိတ်ခံနှင်းတာခံသွားတဲ့အင်္ဂါကြီးအကျဉ်းသားကြီးကိုစန္ဒမနာယူကြည့်တယ်။သူတို့တွေကိုချိန်မှလုံးမြောက်လာတဲ့အခါဘုန်းကြီးရဲ့ပဝင်းကြီးမှအများကြီးရှိပါတယ်။သူတို့တွေရဲ့ရုပ်ရည်နဲ့သူတို့တွေရဲ့အသက်အရွယ်နဲ့ပရောပိဿာဒဏ်ရာတန်ကျက်တဲ့ကြောင့်များစွာသူတို့ရဲ့တန်တန်မှာပေါ်ပေါ်လွင်နေပါတယ်။အဲ့ဒီတွေကိုစန္ဒမနာပြုပြီးတော့တို့အားလုံးလည်းပဲသူတို့တွေရွှဲရှိတယ်။ဒီပေါင်းများစွာ
ဖောင်နဲ့ချင်းချခံပြီးတော့ကိုပဲတော်တော်ကလေးကိုအနစ်နာခံခဲ့သူတို့ကိုကျူးစီးပွားရအများကြီးဆုံးရှုံးတယ်သူတို့ရဲ့ဘဝတွေမှာအချိန်ကြီးအများကြီးပြည့်ခဲ့အဲ့ဒီအချိန်ကြီးကသူတို့ပိုင်ဆိုင်တဲ့တကယ်လွတ်လပ်ကပ်တဲ့အင်တော်ရကပြုတ်ပြီးတော့လောကစည်းစိမ်ကိုကောင်းစွာခံစားနိုင်တဲ့အချိန်ကြီးကိုသူတို့ပြီးဆက်ဆက်လိုက်အွန်ကြီးတို့လည်းပဲအောင်သွေးကျင်းတဲ့ဘဝမှာအနေနဲ့ခံခဲ့ပြီးရဲ့နောက်တော့ရှောက်ကိုပဲအွန်ကြီးရှိတဲ့ပစ္စည်းလေးပါနဲ့အိုင်ဆိုင်နဲ့ဒီကြောင်းရှောက်ကိုအိုင်ဆိုင်ရဲ့ပစ္စည်းပစ္စည်းရည်သာသနာနဲ့လောကအတွက်အွန်ကြီးအချိန်ပေါင်းများစွာနှစ်ပေါင်းများစွာပြည့်စပ်ပြီးတော့လောကသာသနာအတွက်အကျိုးပြုလုပ်ငန်းတွေကိုရဲရဲဝံ့ဝံ့လုပ်ခဲ့တယ်။အဲဒါလို့လုပ်ခဲ့တဲ့အတွက်ကြောင့်လည်းပဲအွန်ကြီးကိုဒီလိုမျိုးဖြစ်ဖြစ်မျိုးနဲ့ကြုံတွေ့သွားရတဲ့အခြေအနေမျိုးရောက်လာတာဖြစ်ပါတော့ဒါပေမဲ့ဒီချိန်ကြီးဘုန်းကြီးနေနဲ့ဝန်နဲ့ပတ်လက်ပူဆွေးတော့ကရောက်ပြီးတော့ခံစားနေရတယ်မရှိပါဘူးတစ်ခုပဲရှိပါတယ်ဘုန်းကြီးအသက်နဲ့ဘဝနဲ့ရင်းပြီးတော့ကိုယ်ဘဝကိုဉာဏ်လို့သဘောထားကိုယ်ဘဝကိုဒီကိုယ်ဘဝကိုပဲခံလို့သဘောထားဘောဘောကကိုယ်ရင်ဘုလို့သဘောထားပြီးတော့တပိတပန်းပေါင်းယောက်များစွာကိုဘုန်းကြီးပမာတိလုံးနဲ့တပည့်ပေါင်းများစွာဝေထုတ်ပြီးတော့သူတို့ဘဝနဲ့အနာဂတ်ကာယလပ်ပပြီးတော့လက်ဆုံးတကြွန်းနဲ့တက်ပညာတွေနဲ့အနာဂတ်သာသနာကိုသူတို့လက်ဆုံးတွန်းကျင်ကြတာပြုနိုင်ဖို့အတွက်ဘုန်းကြီးမွေးထုတ်ခဲ့တဲ့အလုပ်တွေကိုဂျွေညဝါတင်နိုင်ရင်းနဲ့လည်းပဲလုပ်ခဲ့တယ်ဆယ်နှစ်ဆယ်ချီပြည့်မြောက်ခဲ့တာအခုကရှင်းနေတဲ့ကျေကိုဝင်ရောက်လာတဲ့ရန်ကုန်ဘုရားတက္ကသိုလ်ကိုဘုန်းကြီးသူထောင်ခဲ့တယ်။ပံ့ပိုးခဲ့တယ်။ဘုန်းကြီးရဲ့ပိုင်ဆိုင်မှုတွေကိုအဲ့ဒီထဲမှာနှိမ့်ညွတ်ပြီးတော့ဘယ်တကယ်ကိုဆွတ်လို့ပြီးဆက်မှုတွေနဲ့သာသနာတော်ကအတွက်ကျုပ်ကျုံလုပ်ငန်းတွေကိုလုပ်ခဲ့တယ်။အဲ့ဒီဟာကြီးတွေကိုပျက်စီးပျက်သုံးပေါင်းအောင်လို့ဘုန်းကြီးအဲ့ဒါကအနေနဲ့ဘုန်းကြီးအဲ့ဒါကြီးတွေပျက်စီးမပျက်သုံးအောင်ဘုန်းကြီးအနေနဲ့ဒီကျန်ရှိနေတဲ့ခြေတော်တွင်းမှာတိတိကျကျစနစ်တကျစီစဉ်ဖန်တီးပြီးတော့ဆောင်ရွက်ဖို့အချိန်ယူအောင်မှာဖြစ်ပါတယ်။ချိန်လည်းရှိပါသေးတယ်။အဲ့တော့ဒီဘုန်းကြီးရဲ့လက်ထောက်တွေကိုဒီတင်တန်းကြီးတွေမပြတ်သုံးပါဖို့အတွက်တတိရှိရှိပေးဆမှုတွေကိုရင်စီခါးခီးခံပြီးတော့ဆက်လက်ဆောင်ရွက်ပေါင်းပြဖို့နောက်တစ်ခုဘုန်းကြီးနေနဲ့ဒီငြိမ်းချမ်းစွာပြည့်ရှင်းတဲ့ဒီနိဗ္ဗာန်ပေါ်မှာတတ္တိမရှိဘူးလို့မထင်မြင်မယူဆစေချင်ပါဘူး။ဘုန်းကြီးကတတ္တိရှိတယ်လို့ပုဂ္ဂိုလ်ကိုယုံကြည်ပါတယ်။ဒါတတ္တိနဲ့မဆိုင်ဘူး။တိုင်းပြည်နဲ့လူမျိုးနောက်ပြန်နဲ့ပြီးတော့တို့တိုင်းပြည်တို့လူမျိုးတွေဒီမိုကရေစီအရသာတွေနဲ့တွေ့လာဆဲဆဲအချိန်မှာဝေးကွာတော့သိဆိုရင်ဘုန်းကြီးကြောင့်ဒီကောင်ဖြစ်စေခြင်းဘုန်းကြီးကြောင့်ပฏิပက္ခတ္တနာတွေကြီးထွားစေခြင်းဘုန်းကြီးကြောင့်သူဘုံပုံကြမှုတွေဖြစ်စေခြင်းဘုန်းကြီးကြောင့်သူဘုံပုံကြမှုဒီကောင်တွေပုံကြမှုတွေသူဘုံလှူရှာမှုတွေဖြစ်သွားရင်ဘုန်းကြီးတို့နောက်ထပ်တန်တရာကဘတ်ပြန်ပြီးနောက်ထပ်သွားရင်လူတိုင်းတို့လူမျိုးတွေရင်းနှီးနာတော့မှာဆိုရင်လို့အကောင်းဆုံးနဲ့အငြိမ်းအဆုံးကိုရွေးချယ်ပြီးတော့ဘုန်းကြီးကိုယ်တိုင်ဒီကနေ့ဘုံခါလက်မှတ်ကိုထိုးခဲ့တယ်ဒါကြောင့်တုံလုံးလို့မဟုတ်ပါဘူး။ကြောင်ရုံတုံလုံးတဲ့စိတ်ဒီကလေးတစ်ချိန်တော့မပေါ်ပါဘူး။တတိယမပေါ်ပါဘူး။ဟိုတော့မဆိုရင်တော့ခိုက်တာခိုက်တာဘုန်းကြီးဝါသနာပါပါ။တိုက်လဲခိုက်ရဲ့ခိုက်လဲခိုက်ရဲ့ဒီအချိန်မှာတိုက်တာခိုက်တာတွေရှင်းလန်းသိမှုအချိန်မဟုတ်ပါဘူး။တိုက်ရဲ့ခိုက်ရဲ့ပုဂ္ဂိုလ်တယောက်အများနဲ့ပြန်ပွဲကိုပေါ်ထားပြီးဘောက်ရင်းဆိုင်နေတယ်အခုလိုအခြေအနေမျိုးမှာအကောင်းဆုံးဆုံးဖြတ်ချက်ကိုအငြင်းသာဆုံးချခဲ့တာ။ဒါကြောင့်မလို့ဘုန်းကြီးတို့တိုင်းပြည်နဲ့လူမျိုးတွက်တွက်ပွက်သာသနာတွက်ပွက်ပွက်ရှင်းရှင်းပြောရရင်နောက်ထပ်ရံပွဲတွေကိုဝါစာဖြစ်ချင်တယ်။မိတ်ဆွေဝဲမဲ့ချင်တယ်။တဦးနဲ့တကူယဟန်းတော်သံဃာတော်တွေတစ်ပါးနဲ့တစ်ပါးတစ်ပွဲစီးနဲ့တစ်ပွဲစီးဘုန်းကြီးနဲ့ပတ်သက်ပြီးတော့ရံဖြစ်ချင်တော့လို့ဒီမိုကရေစီမြန်မာအတံမှာဘုန်းကြီးလုံခဲ့တဲ့လားအသင်ချာပြောခဲ့တယ်အသင်ချာပြောခဲ့လို့လည်းပဲအတနာခံစားကိုဘုန်းကြီးကျုံးလွန်စွာနဲ့ရေးသားတင်ပြီးတော့ရှောက်ခံခဲ့တယ်ဒါ ਉਹ လည်းပဲချက်ခံရမှာဒီလိုပဲချက်ခံပြီးတော့ဒီလိုခြေရှင်မျိုးတွေထပ်ဖြစ်လာတာကိုလည်းဘုန်းကြီးအနေနဲ့ကိုနိုင်နာတော့မစီတိုင်းပြည်မနာဘူးကိုနိုင်နာတော့မစီလူမျိုးမနာဘူးဘာလို့တိုင်းပြည်ငါတို့လူမျိုးအတွက်ဘုန်းကြီးချစ်လို့လုပ်ခဲ့တယ်ချင်းလို့ကိုကုလို့ဆွလုပ်ခဲ့တာလို့ဒီကြောင်းကဒီတိုက်တာဒီနေရာကြီးကနေပြီးတော့တတ္တတာကလာပါလုံးဘုန်းကြီးကလေးဘဝတွေကနေလာတာ
ချောခိုင်းဖတ်ပါတော့မဟုတ်ဆိုတာအင်မတန်ကိုစိတ်ကူးရင်ဆန်လုံးနဲ့စွန့်စားမှုတွေခုဒါပေမဲ့ကြောက်ဘုန်းကြီးမှာအစွဲမရှိဘုန်းကြီးနဲ့ပတ်သက်ပြီးတော့တစ်ထပ်ကျောင်းနဲ့သုံးထပ်ကျောင်းနဲ့စသည်အားဖြင့်ဆောက်ခဲ့လူခဲ့တဲ့တရားတော်မှတွေရဲ့ဒီအဆောက်အဦတွေဘုန်းကြီးအများကြီးရှိရှိဘုလည်းဆောက်နေတယ်ပဲတစ်ထပ်ကျောင်းတော်ကခုအဲ့တော့ဇေဒီဒီလည်းဆောက်နေတယ်တော့တော့နေလဲဆောက်တယ်စာသင်သားတွေလုံးပြီးဖို့ကုတီတွေလည်းဆောက်ဒါကြီးမလုံမဲနဲ့အဲ့ဒီပတ်စံကဘုန်းကြီးကဘုန်းကြီးကိုတိုးကိုထွက်တာတော့သုံးလို့ရကိုတိုးကိုထွက်တာအတွက်ကိုပဲအဲ့ငက်ခွက်တဲ့စစ်စစ်ကိုမှမရှိအဲ့ကြောင့်မလို့ဘုန်းကြီးကအကောင်းစားမရှိနိုင်ဇိန်ခံပြီးတော့တက်ကြန္တနာမနေနိုင်ဇိန်ခံဝရနဲ့ဘုန်းကြီးဝါဒနာမဟုတ်ကားကောင်းစားကိုကိုတိုးကိုထွက်တာအတွက်ငက်ခွက်ပြီးတော့ဟိုပါစီရပြီးရောဆိုပြီးသာသနာအတွက်ဘာဖြစ်ဖြစ်တောင်းတဲ့အတွက်ဘာဖြစ်ဖြစ်တန်ခါးရင်ဘာဖြစ်ဖြစ်ကုရီတွေတက်ရတာမလုံတော့ဘာဖြစ်တော့ဘာခေါင်းခေါင်းဆိုင်စီရဖို့ရည်ကြီးတယ်ဆိုတော့စိတ်ရောမမွေးတတ်တယ်ဘယ်တော့မှလည်းမမွေးခဲ့တယ်အဲ့ဒါလို့လည်းဘုန်းကြီးချက်တန်းလာတာပါအဲ့တော့ဒီတောင်းတဲ့ဒီတိုက်တာဒီနေရာဌာနကြီးကဘုန်းကြီးရဲ့စေတသအရွယ်တွေကနေခဲ့တာအခုဒီတိုက်တာဒီတောင်းတဲ့ဒီကိုစွန့်ခွာပြီးကြောခိုင်းရတော့လို့ဆိုတဲ့အခါမှာဘယ်လိုခံစားလဲလို့အလုံးစိတ်ဝင်တာပါခံစားရပါတယ်တကယ်ကိုခံစားရပါဒါပေမဲ့ခြေပွဲဝန်းနေနေလေပုံတရားမျိုးခံစားရမဟုတ်ဘူးဒီကြောင်းတိုက်ဒီတိုက်တာဒီနေရာမှာဒီတန်ခါတွေဒီစာသင်္ကန်းတွေကိုဆက်လက်ပြီးတော့ကြားချင်ဒီတန်ခါတွေရဲ့သဗ္ဗပရိယတ်အားထုတ်နေတဲ့အရေးအဝါဒသူတို့တွေရဲ့နေထိုင်နေတဲ့အချင်းရာတွေကိုမြင်ရတွေ့ချင်အဲ့ဒါကြောင့်မလို့ဒီလက်တော့ဖြစ်တဲ့ဥပ္ပဇာဏန္တတို့စသည်အပြင်ဆက်လက်ပြီးတော့အထောက်ပါနောက်ထပ်လုံတတ်တာတွေဘုန်းကြီးအပြန်ပြီးတော့ပံ့ပိုးတော့ပေါ့။တပုံလည်းမဟုတ်ဘူး။ရဇောခါလည်းမဟုတ်ဘူး။နော်။ဒီတော့ဥပ္ပရိချိုးပေါက်ထားတဲ့အကျံဖက်သမားလည်းမဟုတ်ဘူး။ဒီကြောင့်လိုက်ဒီကနေပြီးတော့ဖွက်သွားအချိန်မွေးလာပြီးတော့နေလို့ရတယ်။အချိန်မွေးလာပြီးတော့ကတ်ထုတ်လို့ရတယ်။အချိန်မွေးလာပြီးတော့စတင်ကန်းနေမှာဝင်ပြီးတော့ကိုယ်ထောက်ခံချင်းမြောက်နေတာတွေဘုံလုံးလုံးနေတယ်။ဒီအတွက်အမှအပြည့်ရှိပါ။ဘုန်းကြီးရဲ့ရဟန်းတော်ဓမ္မကြီးလို့အားလုံးစင်စစ်မှာ။ဒါတွေသူစီရမှာပေါ့။ကိုကျူးကိုထွက်တာအတွက်ကူးကိုမပူဘူး။ဥစရာကိုအကြောင်းရလို့မထားဘူး။ဒါပေမဲ့ဒီသာသနာ့လုပ်ငန်းတွေမှာမိကိုပြီးတော့ပညာရှင်တို့တောက်ဆုပ်နေကြတဲ့ဘုန်းကြီးရဲ့တပည့်တန်ခါတွေရဲ့အနာဂတ်ပျက်စီးသွားမှာကိုတော့အင်မတန်စိုးရိမ်အကြောင်းကိုအဲ့ဒီဟာမှာပြည့်စည်ဖို့အတွက်ကြံ့ကြံ့ခံပြီးတော့ဒီကိစ္စဒီစာတွေဒီလိုသင်နေတယ်ဒီတန်ခါတွေဒီလိုဝင်ထွက်နေတာဒါဥပဒေချိုးဖောက်တာမဟုတ်ဘူးဒါနိုင်ငံတော်ပုံပန်နေတာလည်းမဟုတ်ဘူးဒါအချမ်းမှလုံရပြီးစုဝေးပြီးတော့ဒါစည်းဝေးတိုင်ပင်နေတာလည်းမဟုတ်ဘူးဒါနိုင်ငံရေးလုပ်နေတာလည်းမဟုတ်ဘူးဒါကြောင့်မို့လို့စာတင်တဲ့ပုဂ္ဂိုလ်ရယ်လည်းရဲရဲတင်းတင်းတင်းစာနေယူနေတဲ့ပုဂ္ဂိုလ်ရယ်လည်းရဲရဲတင်းယူပါဒီပုံမှာတောင်းတဲ့တည်းကအနောက်ရှုပ်ရှုပ်ဖြစ်လာတယ်လေတင်းကြီးညတဲ့ကပေါ်ပြီးတော့ဘုန်းကြီးမရှိတဲ့အခါမှာချုပ်ဖို့ကိုမလိုလားသူတွေကဒီစာသင်တန်းတွေဒီအဆောင်တွေပါဒီတန်ခါတွေနဲ့ဒီလိုလူတက်ကတူတွေကိုသင်ယူပို့ချနေတာတွေကိုနောက်ဆက်ဆက်ပေးလာမှာပါအဲ့လိုပေးလာတဲ့အခါမှာလည်းပဲဒီလက်ရှိဘုန်းကြီးကိုဘုန်းကြီးစီကတာဝန်ပဲပြောင်းရယူတဲ့ပုဂ္ဂိုလ်ဟာတတိရှိရှိရင်ဆိုင်ပြီးတော့တန်ခါမျက်နှာသာသနာမျက်နှာဘက်ကနေပြီးတော့ရဲမှုဖြစ်ရှိနိုင်ဖို့လိုပါတယ်ဒါတွေလည်းဘုန်းကြီးအနေနဲ့မျှော်လင့်ပါဖြစ်လာနိုင်တယ်လို့တန်တန်းတွေကိုဖွဲ့ရမယ်ဆိုတဲ့ဥစ္စာလည်းပဲတင်လိုက်ပါအဲ့တော့အမိန့်နာခံမှုအတွက်အဲ့လိုဖွင့်ပြချက်ကိုလည်းယူလိုက်ဖွင့်ပြချက်မကြလားမချင်းချောင်းဆက်လက်ပြီးတော့ဖွင့်တာပါအမောဆရာတော်ကြီးကလည်းဒီကြောင်းကိုပြတ်သုံးသွားမှာသူအရန်ကိုမလိုလားပါအဲ့တော့ဆရာတော်ကြီးရဲ့အဆိုဆုံးမှကိုလည်းခံယူပြီးတော့ဆရာတော်ကြီးရဲ့ဩဝါဒကိုခံယူပြီးတော့ဆက်လက်ပြီးတော့ဖွင့်ပြသွားပါလို့လည်းပဲဂါရမဝါဒီကိုလည်းပဲဒီရန်ကုန်ဗုဒ္ဓတက္ကသိုလ်နဲ့ရွှေညဝါရွှေညဝါနဲ့ရန်ကုန်ဗုဒ္ဓတက္ကသိုလ်ကိုတက်နိုင်တဲ့လောက်ချင်းရောက်ဖောက်ဖပြီးတော့ပံ့ပိုးကြပါလို့လည်းပဲတိုက်တွန်းချင်ပါတယ်။ဘုန်းကြီးမရှိတော့လို့ဆိုတဲ့အနေအားမျိုးနဲ့ပြစ်ထားမယ်ဆိုရင်တော့မကြခင်ရင်းရံပြီးတော့ပစ္စည်းလေးပါအထောက်ပံ့မရတာနဲ့ကိုပဲဒီတက္ကသိုလ်နဲ့ရွှေညဝါရွှေညဝါနဲ့ရန်ကုန်ဗုဒ္ဓတက္ကသိုလ်ကစိတ်တုံးသွားမှာဖြစ်ပါတယ်။အဲ့တော့ကိုစင်စကားကစင်နာနဲ့ပြောပြပြကြပါ။ဘုန်းကြီးတည်တော်ခဲ့တဲ့ဒီဘညဝရရန်ကုန်ဗုဒ္ဓတက္ကသိုလ်တန်ဃာတော်ရဲ့ပစ္စည်းလေးပါးကိုတတ်နိုင်တဲ့ဘက်ကစွန့်နိုင်တယ်လို့ပံ့ပိုးပြီးတော့ထောက်ပံ့ပေးကြပါ။အဲ့ဒါဘုန်းကြီးတို့ထောက်ပံ့ပေးတာနဲ့တူတူပါပဲလို့လည်းမှတ်ချက်ပါ။အဲ့ဘုန်းကြီးပြောချင်တာကတော့တော့တတိလည်းရှိကြပါ၊ပညာလည်းရှိကြပါ၊စီကံလည်းရှိကြပါ၊ဇွဲလည်းရှိကြပါ။
တို့လူမျိုးတွေသူတို့ဘာတိုင်းကြီးသူတို့ဘာလူမျိုးနဲ့ရှင်ရင်ဒီကနေ့အချိန်ဒီမွေးသူမွေးမပြောင်းဘူးအောက်တန်းနောက်တန်းဘာကြောင့်ကြားရတာလဲဆိုတော့တတိကြောင့်မဟုတ်ပါဘူးပညာကြောင့်မဟုတ်ပါဘူးစီကံနဲ့ဇွဲကြောင့်ဖြစ်ဖြစ်စည်းကမ်းဆက်ပြီးတော့မရှိကြဘူးဆိုရင်ဇွဲလည်းမရှိကြဘူးဆိုရင်အရာတစ်ခုကိုရအောင်တကုတ်တခဲနဲ့လောက်ပါဘူး။ဘိုးဘုံမှရေးတတ်ပါလေ။ဟိုစန္ဒပြုံပြန်တဲ့ဒီတွင်ငင်းကြီးကိုမရနိုင်ဘူး။ဥစ္စာရင်လို့ဥစ္စာရင်လည်းဆိုတဲ့ကတော့ဒီတွင်ငင်းကြီးကိုမိမိကိုယ်လူကိုယ်တိုင်ပါဝင်ပြီးတော့ပူပေါင်းဆောင်ရွက်မှတာငင်းကြီးဆိုတာရနိုင်တယ်လို့ဒီလိုဆိုထားတဲ့ဇာယိပခင်ကိုယ်တော်မရှိစကားလို့ဘယ်အရာမှဆိုဥစ္စာရင်လို့ဥစ္စာရင်လည်းတကုတ်တခဲလောက်အောင်မြင်မှုတစ်ခုကိုရဖို့အတွက်ဘန်းနိုင်တစ်ခုကိုရောက်ဖို့အတွက်ဆိုလို့ရှိရင်တာသာရရနဲ့ရေစုံမှာနေကြုံလိုက်စီးတဲ့သူတွေဟာတကယ်ရေစံနဲ့တွေ့ပြီဆိုရင်တို့မှာမအရင်နေပြင်ဆင်ထားတာလည်းဘာမှမရှိဘူး။အဲ့တော့ရေစုံကိုနေကြုံလိုက်တတ်တဲ့စိတ်ညံ့တွေကိုဖျက်ရှားပြီးတော့စည်းကမ်းရှိတဲ့တကယ်ကိုဇွဲရှိတဲ့ရေစံကိုတော့ခိုင်ရတဲ့သူတွေဖြစ်ဖို့လိုပါတယ်လို့ကိုင်းအနေနဲ့ပြောချင်ရင်ဒီကုန်းပြပါတယ်။